ကိုတော်မယ်မှာနေရတာသူ့ကိုပထမဆုံးထားတဲ့ထောင်လေးထဲမှာဒီတောင်ချင်းကလေးရဲ့မှာဒီနှစ်နှစ်လောက်ကိုအင်မတန်မှပူတဲ့နေရာမှာသူကပြောရှာတယ်သိပူတာပဲတဲ့သူ့ကိုပန်းသာပေးတဲ့ခါကျသူကပန်းသာတာမှသူမြူသူများရရမှာလို့ယူရစားတယ်တနောက်ကိုတိတ်ကောင်းလိုက်ခကြတော့အဟာရလည်းချို့တဲ့စိတ်ဓာတ်ကိုလည်းမချို့တဲ့ချို့တဲ့အောင်လို့ခန္ဓာကိုယ်လည်းမချို့ချို့တဲ့အောင်လို့အဲ့လိုမျိုးနေတဲ့သူမှာတော့တနောက်ကိုခံနေရှောင်းလို့လားအခုနောက်ဆုံးခြေတရားကျမကြီးကတော့သူချင်ပါတဲ့ဟိုအနေရောဒီ multiple မှာလို့တွေးခေစားစတွေးခေစားလို့ပြန်ခုလို့ရတာဟာသူအပြင်မှာနေပြီးတော့ကောင်းကောင်းကုမဲ့ဆိုသူနောက်ထပ်ခံနေတယ်အန်တီကတော့ပြည်ပြောရတယ်အခုကသူတို့ကြောင့်ပေါ့ဖြစ်သွားတာပုံမှန်အခြေအနေဆိုလို့ရှိရင်နိုင်ငံသားတိုင်းပြည်တွေမှာဒါစေကုသငွေရခဲ့မယ်ဆိုရင်ဒီလိုမြင့်မြတ်ဆန်းဆန်းဟိုဆုံးမခြင်းမှာလည်းဆုံးမမယ်ဒီလိုအယူဆတွေလည်းရှိတာပေါ့အန်တီရဲ့အဲ့ခါကျတော့ဒီဆရာတော်ဆုံးမသွားတဲ့အခြေအနေနဲ့ပတ်သက်လို့ဒီမိသားစုဝင်တယောက်အနေနဲ့ပေါ့နော်ညီမတယောက်အနေနဲ့ဟိုဘာများဟိုပြောကြားချင်တာရှိပါလဲခင်ဗျာဟုတ်ဒီကိုယ်စောခံစားရတဲ့ဝေဒနာ multiple myeloma လို့ခေါ်တယ် okay အဲ့ဒါမျိုးတွေးကိစ္စသဘောမျိုးပေါ့သို့ဆိုလဲ multiple myeloma andiru australian solution ခုလို့ရတဲ့အခြေအနေအများရှိပါတယ်ဆေးဝါးတွေအများကြီးကောင်းကောင်းနေလည်းရှိပါတယ်အဲ့ခုလို့လည်းရပါတယ်ခုလို့ပြီးတော့ဒီတကယ်လို့ခုလို့ရတယ်ဆိုလို့ရှိရင်ခုမှနေဆုံးကနေ10နှစ်တော့ခံလေးရှိပါတယ်နော်။ဟိုဆိုကအင်မတန်မှခံနိုင်ရရှိတယ်အမျိုးသားတယောက်ပါ။သူပထမဆုံးသူခုတာခံတော့အဲ့တော့ကလည်းသူတော်ခံလိုက်ရပါတယ်။သူအဲ့ဒါကို5လုပ်ပြီးတော့စိတ်တက်တာပြင်ထန်တော့သူမရရအောင်သူဟိုဟာပေါ့စဉ်းစားပြီးတော့သူအသက်ရှင်လာတာပါ multiple myeloma okay နော်ပထမဆုံးကတော့သူအန်တီရောပြောတော့ပြောစတမ်ဆဲလ်ထရန်စဖျူရှင်းဆိုတော့သူလုပ်ခဲ့တာပါအဲ့ဒါနေသူ survive ဖြစ်လာတာပါကျိုးကဆိုတော့တခုနဲ့တိုက်လို့မရဘူးဆေးဝါးတွေဘလောက်ကူတာကူတာလူတယောက်ရဲ့အခြေအနေပေါ်မှာအများကြီးမူတည်တယ်လူတယောက်ရဲ့အခြေအနေဆိုတော့အန်တီဘယ်တို့ပေါ့ခန္ဓာရည်လည်းရှိရမယ်စိတ်ဓာတ်လည်းချက်ခံရမယ်ဟုတ်ကဲ့အာရလည်းရှိရမယ်ကိုချက်မရည်အခြေအနေကလည်း physically ကလည်းသူကအကုန်လုံးကောင်းရမယ်အဲ့လိုမျိုးကယောဂဆောခတ်တိုက်လို့ရတာပါသူရဲ့အခြေအနေကိုကြည့်လိုက်ပြီ2020ခုနှစ်မှာသူ16နှစ်မှာ2019မှာ Amazon Thailand မှာကုသပြီးတော့သူအဲ့ဒါတော့အောင်မြင်ပြီးတော့သူပြန်လာတယ်အဲ့ဒီတော့ကတော့တော့အခြေအနေဆိုပြီးလုပ်ယူရတာဒီထက်တောင်ပိုအခြေအနေဆိုတော့အဲ့သူ10လောက်ကျတော့သူကိုယ့်ကိုပြန်ထူထောင်လာတာဆိုသူဘယ်လောက်များစိတ်ကမာတလေးဆိုအဲ့ဒါသူစိတ်ကနေသူတိုက်လာရတာသူရှင်းမဲဆိုပြီးတိုက်လာတာပြန်လာတာအဲသူပြန်ရလာတော့လေအိမ်မနေဆောင်စကူမှာသူအကုန်လုံးချင်းနေကောင်းတယ်အဲ2020ကတူပိုင်းလိုက်တာပေါ့ဟုတ်ကဲ့ဒီတက်မဲ့တည်ရမဲ့တာသူဥပုံကြောင့်နဲ့မှနေရတာသူ့ပထမဆုံးထားတဲ့ထောင်လေးထဲမှာဒီထောင်ချင်းကလေးရဲ့မှာဒီနှစ်နှစ်လောက်ကိုအင်မတန်မှပူတဲ့နေရာမှာသူကပြောရှာတယ်တိတ်ပူတာပဲတဲ့သူပန်းကပေးတဲ့ခါကျသူကပန်းကရမသူမျိုးသူများရရမှာလို့ယူရစားတယ်။တနောက်ကိုတိတ်ကောင်းအဲ့ခါကျတော့အဲ့လိုမျိုးနဲ့လုခရတယ်။ဒီတော့မှအဲ့ထောင်ထဲမှာဘလို့လို့လူတယောက်ကခံနေရှိနေတာ။သူလူချမ်းမိုင်အန်တီရိုးလူချမ်းမိုင်ကမှထောင်ထဲမှာဒီလိုတက်ကိုအခန်းကြီးကြီးလေးမှာပူလေးမှာနေရဆိုရင်မစ္စစ်စာကြီးဟုတ်ကဲ့ဒီရောညောနေထိုတဲ့အဲ့မှာနေရတာအရင်ကချို့တယ်တော့တော့အဟာရလည်းပါရှိတယ်ကဲ။အဟာရလည်းချို့တယ်စိတ်ကကိုလည်းချို့တယ်ချို့တယ်အောင်လို့ခနာကိုလည်းမချုံချုံတရအောင်အဲ့လိုမျိုးနဲ့သူကတော့တနာကိုခံနေရှောင်းလို့လာတာအခုနောက်ဆုံးခြေတရားကျမကြီးကတော့သူချင်ပါတဲ့ဟိုအန်တီရောဒီ multiple မှာလို့တွေးခေစားစတွေးခေစားလို့ပြန်ခုလို့ရတာဟာသူအပြင်မှာနေပြီးတော့ကောင်းကောင်းကုမဲ့ဆိုသူနောက်ထပ်ခံနေတယ်အန်တီကတော့ပြည်ပြည်ပြောရတယ်အခုကသူတို့ကြောင့်ပေါ့ဖြစ်သွားတာသူတို့ကနေပြီးတော့ဒီလွတ်ငင်းခွင့်တခါတည်းနောက်ဆုံးပေါ့လူတယောက်ရဲ့တကယ်ဘလို့မှမရတော့မှန်းလဲတိတော့မှတခါတည်းလူငင်းစာမျိုးလာဖတ်ပြသွားရလို့လည်းသိရတယ်လေဟိုဒီချင်းလေးကတော့မှန်ကန်မှုရှိလာရင်ဒီဟုတ်တယ်အဲ့ဒါလေးနောက်ဆုံးချိန်လေးမှာဟိုအဲ့ဒီဟာကိုပထမတော့ဟိုပါပေါ့လေဟို foundation form ပါပေါ့လေဟုတ် idea ဘယ်နေတာလဲဆိုတော့သူအတင်းညီမချင်းဆို form လာတော့ form ခဲ့လိုက်တယ် form ခဲ့တော့လူငင်းချက်မှာကိုရပြီဆိုတော့အန်တီရောညီမလေးလည်းအမျိုးမျိုးနဲ့စောင့်နေရတာပေါ့အဲ့မှာသူတို့ဟိုဟို official စာထွက်လာတယ်ထွက်လာရင်ခါကျတော့မသူလာဖတ်ပြရတယ်အန်တီရောညီမလေးကိုမှုကြတာပေါ့ဒီကမှသူ့ရဲ့ဝိညာဉ်ကတော့သူနည်းနည်းပါးပါတော့ဟိုလူမြောက်တော့တာပေါ့လေသူတို့ရှိရအင်မတန်မှရစ်ဆက်ချမ်းကြုတ်တဲ့ခါလေသူတို့ရဲ့စိတ်နဲ့စိတ်ထားကိုတေဂာနီလောက်မှာခါတယ်တေမပါ
ဒီကနေ့မှာစစ်စစ်မှာပဲလာပြီးလွတ်ပြီဆိုပြတာကိုစုံတော့မချလိုက်ရပါဘူး။အန်တီရိုညီမတွေရောချလိုက်ရတော့စိတ်ထဲမှာတအားခံစားရတော့သူ့ဝိညာဉ်ရောလွတ်သွားတာပေါ့ကော။သူ့ရဲ့အိမ်မှာရောက်လာတဲ့ဟိုပါပေါ့။ဟိုစိတ်ထားပေါ့တကယ်ပါသူတယောက်ကိုခါတဲ့တညင်းနေတဲ့စိတ်ရဲ့စိတ်စင်းရအောင်လုပ်တာ2021နောက်ပိုင်းတည်းကဆရာတော်ကသူကွယ်လွန်သွားတဲ့ဒီမနေ့ဒီမနေ့အထိကိုဒီဇနီးနော်တမီးဒီမိသားစုအရင်းချရင်လုံးဝသူတွေ့ခွင့်မရသွားတဲ့အခြေအနေပေါ့နော်တွေ့ခွင့်မရတော့ဘူးခင်တွေ့ခွင့်မရတော့ဘူးဘယ်လိုတွေ့ခွင့်ရမလဲကွယ်သူတွေလည်းထွက်ပြေးရတာဒီဘယ်လိုမှတွေ့ခွင့်ရမတော့ဘူးတအားဝမ်းနဲ့ကိုကောင်းပါတယ်ကိုစိုးဘောကတော့သူက immediate must store itတို့ဆရာဝမသူဆရာဖြစ်ကဆောင်ကမေးရလို့ကုန်ဒီကုန်ဒီရှင်းဆိုတဲ့ကဘောမျိုးသူလိုမျိုးပဲသူကဆေးချောင်းမှလည်းတော့တခြားရေချောင်းမှလည်းသူပထမဆုံးရခဲ့တာသူကိုယ်ဆေးရမှာတန်းကြည့်လို့မှအင်မတန်တုံးတဲ့တဲ့အောင်သူတက်တန်တစ်လျှောက်လုံးကိုပြန်ပြီးအနစ်ချုပ်ပြောမယ်ဆိုရင်ကိုယ့်ရဲ့နော်ဒီအကူတယောက်ကိုအဒီဘလို့များမြင်တယ်လဲခင်ဗျာသူ့မှာကုန်လေးရှိတယ်ပတ်စံလေးရှိတယ်တိတ်ခါလေးရှိအဲ့ဒီဟာကိုဆုလို့ပြီးတော့နိုင်ငံရေးကိုရွေးလိုက်တာနေနေရတဲ့ခါကျတော့ကိုစိုးပြောတဲ့လူပေါ့ကိုစိုးရွာထဲမှာစုခင်းနှလုံးကိုသူရွေးလိုက်တယ်အဲစုခင်းနှလုံးကိုသူဖြတ်လာပြီးတော့ခုတူနောက်သူထွက်လာတဲ့ခါကျတော့သူနေနေရပြန်လာတဲ့ဘဝမှာဒီမန္တလေးတက်ကိုလှုပ်လှုပ်ပြတဲ့အများကြီးကိုကောင်းတဲ့မန္တလေးလေးတူရလောက်မှဒီစနစ်သူကလည်းအောင်မှာပြီးထွက်လာပြီးတော့စနစ်ခုနေမှာသူရွေးထားတယ်လေးနေလုပ်တယ်ကျောက်ဘရုံးမှာသူလုပ်ခဲ့တယ်မန္တလေးကိုစစ်နထောင်းဆောင်မှာယူရတယ်မန္တလေးမှာလုပ်ခဲ့တယ်မန္တလေးမှာလုပ်ခဲ့တဲ့သူရဲ့လုပ်တရားဒီတမိုးကိုဖက်လို့မရအောင်ပြောင်းနေသွားတာမန္တလေးကအဲ့လိုဖြစ်ကုန်သူတို့တဲ့အောင်တော့ပေးခဲ့စေရင်စေနနာရှင်နဲ့လုပ်ခဲ့တယ်သူနိုင်ငံရေးဘဝမှာလေသူကအင်မတန်ပန်းခင်းတော်လာတဲ့ပြည်သူလူထုကိုပန်းခင်းပေးခဲ့တာဒီတော်လိုင်းအင်အားစုတွေကတော့ပြောတယ်လေဟိုဆရာတော်ရဲ့ကျေးဇူးတွေကိုဆက်ဖို့အတွက်ကမန္တလေးကိုပြောင်းယူပေးဖို့မှာတပါအခြားမရှိဘူးဆိုပြီးတော့ဒီတော်လိုင်းအင်အားစုတွေကတော့ဆရာတော်ဆုံးတဲ့အချိန်မှာဟိုဒီ Facebook ပေါ်မှာရေးသားပြောဆိုနေတာရှိတယ်။ဒါနဲ့ပတ်သက်လို့ရောတခုခုများအဒီဟိုပြောခြင်းနဲ့ဆန္ဒများရှိလားခင်ဗျ။အေးကိုလို့ပြောရတာဒီကိုဒီကိုစောပြတဲ့ပုံတိုင်းပြီးပြပါလုံးချပါအင်အားကောင်းတဲ့စိတ်ဓာတ်ပုံမှာနဲ့လုံးချပါစိတ်ဓာတ်မကြပါနဲ့။အန်တီရစိတ်ဓာတ်မကြဘူးအန်တီရဆုံးဖြတ်ထားတဲ့အဒီလုံးနဲ့တည်းရအကုန်လုပ်ပေးတာပါသူတို့လည်းပြောပါစိတ်ဓာတ်ပြကြပါနဲ့လို့ကိုစိုးရဲ့နောက်ဆုံးမှာစကားသူ့ရဲ့ဒီဒီတည့်ရဲ့တည့်တဲ့အချိန်မှာမျက်နှာလေးကပြုတ်ပြီးတော့ဟေးစိတ်ဓာတ်ပြကြကြတဲ့ဘင်းတို့လုံးချပါလို့အဲ့ဒါပဲကိုစားပြတာအဒီအမပြောတာဘေးကွေးပါလို့တကယ်လုံးတယ်လဲစတိုက်ပလေမိုက်ကျွန်တော်တို့ကမလုံးဘူးတူလုံးပါတယ်ဟုတ်ကဲ့ဟုတ်ကဲ့ကိုတက်ကြီးတက်ဆိုတာကျွန်တော်တို့ပဲရှိတာပဲကျွန်တော်တို့ကမလုံးဘူးဘယ်သူများလုံးပါတယ်ဘယ်အဲ့လိုမျိုးစိတ်ထဲမှာထားကြပါကိုမမလို့ဘယ်သူလုံးမှလည်းဒါတိုက်ပြီးတက်ပါကျမကတော့အဲ့ဒီမှာကျမတိုက်ကြည့်တက်ပါကျမအရသာမှလုံးတော့ပါပဲနိုင်ငံရေးသမားလည်းပုံကျမလူချင်တာတော့ကျမတိုက်ပြီးတက်ပါတော့ကိုတိုက်ပြီးကိုနည်းကောက်တဲ့ရအောင်မလို့ရပါဘူးကိုတိုက်ပြီးကတည့်တဲ့တိုက်ပြီးဘယ်လိုအခုဆိုလို့ရှိရင်အာကိုတဟာကိုခါရယ်ဆောက်ဖို့မပြကြလို့ကိုစောဟွာလုံးပြီးခဲ့အခုသူတို့ဘယ်လိုရသေးကြပါလဲကိုတို့ပြန်ပြည်ပြီးကိုတိုက်ပြီးကိုတို့ပြန်ထမ်းပြန်ထောင်ကြပါပါကျမတို့ကိုယ်လုံးလို့အောင်ပါเนาะအဲ့ဒါကိုပြောတယ်